sen tan le we kwa ni phin man le twe wa da le sen gan to to phin ma o ti wa da le da we me tan yo sen we twe ta ya wa di go Shabwe Chikame Pyo Wale Thayi Thayi Vipali Mamu Ede Chiyue Ngudi Mpulipu Mchomu Te Uyadi Vipali Mamu Ede Chimu Inshin Yungro Yigu Apie Niga Yindu Yungwe Khencha Te Chang Pangma Nakja Yungu Chiyue Ngudi Sang lu di khan ni ta dan gu ma phyan ku ma nai do cha pi myo shwe san do bya yi mo cha shwe gu ga tat be tat da tat da wa ri dukkha a pa ma kin lu chan da si yin su taung da di a cha tat da wa ri do ma di chano maw myet swe hu do tat da wa ta kaung a twet mu mo cha shwe gu yi su ni ma di thu ni du sa chano lu pi myo du myo da mya a twet le ji ma do dukkha bi ma ကျေးဇူးခွင့်ရခင်ရန်တပူဆွေသူ့နှစ်ဝေးတော်ပြည်ရေးရေးနှင့်ဝန်ရီတို့ထက်ဝန်ရီခတ်၏ဟူသောဥမာတနီပြုတ်စရာကြီးစကားကိုယခုခေတ်၌တစ္ဆာစကားအဖြစ်လူတို့အသုံးကြတော်မူကျွန်တော်တို့ငယ်စဉ်ခဲကမူအတွေးခေါ်ပြီးမြင်သေး၏လားမသိလူအတော်သုံးသည်အထူးသဖြင့်ဝိတုရေးစရာတွေကသုံးကြသည်အတန်တေးရုပ်ရှင်၌ပင်လွမ်းခဲရောက်က ဒီစကားကိုစာရန်ထုတ်ပြတည်သည်ထို့ကြောင့်လည်းဒီစကားကိုငငယ်ကလေးကကျွန်တော်အလွတ်ရနေသည်ဥမာတနီပြုတ်မှလာသည်ဟုမသိသေးပါဌာနှင့်ခွဲရပြီးစာမူကလာ၏ရမြအတွင်တွင်ကျွန်တော်အတွက်လမ်းရေးမှာခက်လာပါသည်မူမီရွာပဲအနောက်ဘက်ကောင်းကင်တခွင်ဝင်ညီရဲအောင်တင်တွေတောက်သောညနေတိုင်းတိုင်ပင်မြစ်စိတ်သို့အရောက်သွားပြီးကဲနှစ်ခုနိုင်ထိုင်ထိုင်နိုင်နေမိသည် လက်တွင်၌လက်ဆွဲတော်မေတ္တလင်းလေးကတော့ပါသည်သူရရင်တိဖြစ်ခဲ့သည်ဂီတာနှင့်အလွမ်းဖြစ်သည်ဟုပြောကြသည်လွမ်းရန်ပူငူချင်းသာရှင်နိုင်အားနှင့်ပူများ၏ဆက်စရာဥကြောက်ခဲ၏ဒီပပျိုးမှလွမ်းကြသောဇက်လိုက်များအကြောင်းဝိထုတဲတွင်ဖပူသည်ကိုလေလွမ်းခိတ်ကြုံလာရင်ဒီပုံမျိုးနှင့်လွမ်းပြစ်လိုက်မည်ဟုခဲတုံးကခဲထားမိသည်လမ်းခွင့်ရဲ့တကယ်ကြုံလာတော့ တီဖို့ကမလွယ်စူဖို့ကအခက်ကြီးတွေးတာတွေးနေခြင်းဒီမိတာငင်းနေခြင်းဘောညနေရီလေးကျိုးတန်းပြန်တော့လှတီဝီမြေပြိုဖျင်းရင်ကြောင့်ဘင်းကိုပဲကျုံရတယ်ဒီလိုတဖုံဆွေးသူမအပွေများကိုဖြစ်နေယူတောင်းနေရာထားတွင်မှခြေစကားမလိုက်မဲဇမ္မာတွင်းကိုလာနေမင်းမိမ့်မင်းညို့လို့ ချင်းမိုးစရင်ပြောင်းပြဲတော့ခင်ခင်ထမ်းမာရန်ချောင်းကိုနောက်လေးရွယ်တီတမျိုးတူတူတော့ရင်းနှီးမှာနီးနိုင်သည်နီးမိသည်တခါတည်းတော့ဂီတကိုစိတ်နာတယ်လို့လည်းဖြစ်မိသည်ဂီတနှင့်ယခုအသေးအောက်အရပါသည်မဟုတ်လားကျွန်တော်ကဂီတမတက်ထားကဂီတဝါဒနာမပါခဲ့ဘူးဆိုရင်ကျွန်တော်နှစ်ထားဒီလောက်ရေးဆက်ခဲ့ရမည်မို့ထားကဝင်းမင်းတမီ ကျွန်တော်ကအင်္ဂါခိုင်းတဲ့ကောင်ကလေးတပြည့်စည်းလဲတဲ့ကောင်ကလေးမိဖို့ချောင်းမှာကုလို့ရတဲ့ကောင်ကလေးဒီထက်ဘာမှမပေါ်နိုင်ပူစီအုံးတော်လေးကျွန်တော်အသက်16နှစ်ထဲမှာမို့ကျောင်းမြေစင်ကရွေးလူကောင်မလေးတွေတွေ့ရင်စပယ်ဖြူပန်တလာမို့အရွေလူကြံကြတဲ့ပြူဟုဗစက်တရင်ရင်စိတ်ကကမြင်ကျော်စမ်းကြည့်ခြင်းုံထက်လူမျိုးမဟုတ်အခုတော့ယုံကြည်လူခဲ့ပြီထားကိုယ်တော်အောင်မြင်နေသည် တိတ်တိတ်ခါမျက်ရည်ဆွဆွနဲ့အောင့်မြင့်အပြီးနိုးတိတ်ခါရင်ဝဲဆွဆွနဲ့အောင့်မြင့်အပြီးခွေမျိုးလေးအရွေနှစ်မလိုက်တာတွေတိလိုက်စမ်းဟဲဟုအပြစ်တင်ရင်ကျွန်တော်မောင်မြတ်စွေခံပါမည်ခင်ရပါမည်ကိုနှလုံးသားကဆွဆွနူပြီးဆွဆွရွာလေးတိအဖြစ်ကိုမူမတက်ပါဘာမှမတက်နိုင်ပါမြင်းနူးသူကိုကျွန်တော်မရှာရခဲ့ပါမြင်းနူးသူတချင်းကိုပင်ခုန်ခုန်မင်းမင်းတက်ခဲ့သူကျွန်တော်မဟုတ်ပါ
ဒီဟာကိုတော့ဆရာလေးဒီကျွန်တော်ဆရာလေးကိုချမ်းသာသည်ပြီးတော့ပြန်ရောက်ပြီးဆရာလေးနဲ့ကျွန်တော်ချက်ချင်းပြန်မတွေ့သေးပါကနားရှိဆရာလေးတို့ဤအင်စုလေးတွေမှာမရှိတော့ပါငိုးရင်းနဲ့မျိုးကလေးဖြစ်တော့ကြောင်းပြာပုံမြင်အကျဉ်းငယ်ကကျွင်းကျင်ရစ်တော့သည်ဆရာလေးတို့ရှောင်ပြေးသွားရာနိဗ္ဗာန်ကြောင့်ထိလက်ရှာရမှာလဲခရီးကအတန်ဝေးပြီးပြီးတော့ကျွန်တော်ကကို့အပေါ်နဲ့ကိုသူရရင်အကြမ်းမိမှပင်ဆရာလေးကိုချမ်းသာနဲ့ပြန်တွေ့ရသည်မမျော်လင့်သောအဖြစ်နဲ့ပြန်တွေ့ရတော့လေကျွန်တော်မှရင်ဝင်ဆုရပါလိမ့်သည်ကျွန်တော်တို့အင်္ဂလိပ်မှာလည်းပျက်စီးနေသောကြောင့်ပြန်တစ်ဆောင်ရသည်တော်ပါသည်မမစစ်ပြေးစဉ်အစီကံလုံးရင်စူဆောင်းထားတာငွေလေးရှိသည်သည်ကျွန်တော်ရောက်ပါမှလည်းငွေတစ်ထောင်ပါလာသည်ဆို၏အိမ်တစ်တဲတစ်ပြန်ဆောင်ပြီးနောက်ဝမ်းရည်အတွက်ကြုံကြရသည်ကြုံကြရသည်ဆိုဒီမှာမမနှင့်ကျွန်တော်သာဖြစ်ပါ၏ကျွန်တော်ရောက်ဖအတွက်မူဘာမှဟူတီပတိလုတ်တက်သူမဟုတ်လုတ်ချင်သူလည်းမဟုတ်သူလုတ်တက်ဒီမှာကားမောင်းချင်တာဖြစ်သည်စစ်ခစ်ကြီးမှာကားကလည်းအရှာသာမှုဒရိုက်ဘာအလုတ်ရဖို့ကမလွဲအလုတ်ရှိတော့သူထောင်ထွက်အရက်သမားကိုမြည်သူကားမှငားမည်မဟုတ်သူကအိမ်မှာတနေကုန်တနေကန်းတော့ထွက်သည်ညမှမူးယူပြန်လာသည်သူ၌ပါလာသည်ဆိုတော့မြေတထောင်နဲ့ကျန်သမ ्या မှာလဲသူအရက်တော့ဖေးရိုက်ဖြစ်တည်နေကုန်သည်တညတွင်အရင်မူးပြန်လာပြီးမိမယားစကားများရာမှမမကိုရိုက်သည်မမအရိုက်ခံရသည်မှမစမ်းတော့ဒီလင်ကဒီလိုရိုက်လို့လဲဒီမယားကစိတ်နာတတ်တယ်မဟုတ်ထို့ကြောင့်မမအရိုက်ခံရသည်ကိုဘလို့မှဝင်မဆွတ်ဘဲဖြင့်ကျွန်တော်ကိုနေရာကိုထိုင်နေသည်ကျွန်တော်ရောက်ပါကသူမယားသူရိုက်မဲမပြီးပဲကျွန်တော်ပဲလှည့်လာသည်ခေကောင်မင်းကတော့အခုတလောဘာလူပွားဝနေတာလဲကျုပ်ဘာလုပ်လို့လဲဘာလုပ်ရမလဲမင်းချိုးငါမတီးဘူးမှန်နေလားအော်တီးရင်လဲပြီးတာပဲဘာပြောလဲကွာကျွန်တော်ရောက်ပါကကျွန်တော်အနီးကပ်လာသည်သူ့လက်တွင်းဝယ်မမကိုရိုက်တော့ဝချမ်းပြကြည့်ပါသည်ကျွန်တော်ဘေးတွင်လဲအိဆောက်စင်ကပို့တော့ဝလုံးတစ်ပိုင်းရှိနေ၏ကျွန်တော်ကအေးအေးဆေးဆေးပင်ဝလုံးပိုက်ကိုကောက်ကန်လိုက်၏အမေမင်းကငါ့ကိုပြန်ချမလို့ပေါ့လေဟုတ်လားဟုတ်တယ်မင်းကဘလောက်တက်တရှိလို့လဲခမည်းတက်ရှိတယ်ခမည်းလုံရဲတာကျုပ်တည်တယ်ခမည်းလုံရဲတယ်လို့ကျုပ်လည်းလုံရဲတယ်ခမည်းထက်ပေါ်တာကကျုပ်ကတည်လေးတည်ရတယ်ဒီလောကမှာကျုပ်တွေမထူဘူးတည်ရလည်းမထူဘူးကဲစမ်းကျင်စမ်းကျွန်တော်ဒီဒေါသတမပါပဲသူ့ကိုအေးစိစွာပြောသည်ပြီးတော့အေးစိစွာတဲ့နေရာမှထား၍အစဉ်သင့်ပြင်သည်သူကကျွန်တော်ကိုခေတ္တဆိုင်ကြည့်သည်သူနောက်တရင်တရားနဲ့မမစီပြန်သွားသည်ဟက်ကောင်မနေမကိုကြည့်ဆုံးမှသာနောက်တစ်ခါဆိုငါလုံးမိမယ်မမကဘာစကားမှမပြောစိတ်သာငိုသည်မမဒီလင်ကားရိုက်လင်းအတန်ထွက်မအောင်ပဲစိတ်ခံစိတ်ငိုသည်မိမစာဖြစ်သည်သူကမမကိုခြေတစ်ဖက်ပြင်လှမ်းကန်ခဲ့ပြီးအိပ်ရာဝင်သည်သူနည်းနည်းနဲ့သူပြောက်သွားပြီးသုံးလေးရက်အကြာမှပြန်ပေါ်လာသည်တပံအဝတ်စားနဲ့ငယ်ယူပြီးထွက်သွားပြန်ကျွန်တော်ကမမီးတော့လေမမကပြောသည်သူဂျပန်စစ်တပ်မှာအလုပ်ရသည်ဆို၏သူစဉ်ကပြည်မျိုးနှင့်အနီးတစ်ဝိုက်တွင်ဂျပန်တပ်အများရှိသည်သူတို့သည်လေယာဉ်တစ်ခုကိုလည်းအမြန်ဖောက်ကြသည်ပဒေါင်တောင်ကုန်းလန်းကိုလည်းအပြင်းပြုပြင်နေကြသည်ပြည်ရှိဘက်ရှိပေါင်တလဲမျိုးတွင်လည်းအခြေဆိုင်စခန်းပြုပြီးပေါင်တလဲနှင့်ပောက်ခေါင်းကြရှိတောင်ရိုးလေးတွင်လည်းနေရများကိုဖောက်ကဥပ္ပလန်ကောင်းတူနေကြသည်ဆို၏ကျွန်တော်ရောက်မှအလုရသည်ဆိုခြင်းမှာပြည်မြို့ပေါ်တွင်တော့မဟုတ်တယ်လားပေါင်းတလဲဘက်လောပဒေါင်းဘက်လောအတိချာတော့မသိမိတို့ရှိသည်သူ့လုံစားကိုကျွန်တော်တို့ပြုံးလင်းချက်မထားနိုင်စီပြင်းလေးခုံများပြန်ဖွင့်မည်ဖြစ်တော့လေရှေ့ကလောက်လူအင်အားမတုံ့တော့မမနဲ့ကျွန်တော်ဒီဈေးရောက်စားရင်ဆုံးဖြတ်ကြသည်အမှန်ကားလေမမဒီဈေးဆိုင်ကလေးတစ်ခုတီထောင်နိုင်ရင်အစဉ်စိတ်ကူးရှိခဲ့ရဖြစ်သည်ငွေရင်းမရှိရတာစီးပင်းလေးလေးစားခဲ့ရရှာသည်ကိုစီကိုဆိုင်နေဆိုတော့ကိုဘွားကိုပိုင်းပြီးကိုချင်းကိုအစိုးရသည်မမ၌ငွေအနည်းငယ်ကျန်ရှိနေသေးသည်ရှိသောငွေမှာအခြားလုပ်ငန်းမလုပ်နိုင်စေစားတောက်ဆိုင်လေးတစ်ခုတော့ဖွင့်နိုင်သည်မမနှင့်ကျွန်တော်သည်ပြည်စံတော်စည်း၌စီတမင်းနှင့်ပြန်ပေါင်းရောင်းကြ၏ငါးကြော်စက်ကြော်နှင့်အမဲကြော်များလည်းတွေ့ဖက်ရောင်းသည်ဆက်တွေရလာတော့အခါစကလေးကျုံစနိုက်ကျုံဂျူးကျုံများလေးရောက်သည်ကြည့်တော့ဒါဘာမှမဟုတ်တနည်းလျင်ငွေ90ကိုမျှရင်းရသည်အမျက်ကလည်း6ကျပ်မှ10ထိကျန်သည်
ပြည်မျိုးကြီးမှာပြည်လဲစီပင်လာပြီဆိုတော့လေရှိကိုတော့မလို့စီပင်ပုံမှာလဲကွက်ကြားဖြစ်ရာစံတော်ကြီးရှိသည့်ဖျားချီတော်ရင်တဝိုက်တွင်အစီဆုံးနေရာဖြစ်လိမ့်မည်မမသည်စိုင်ကိုနဲ့နဲ့အစွန်6နာရီခန့်မှာနေ့လေတရေစာစားချိန်တနာရီတစ်ချက်ထိတာဖွင့်သည်ကျင်းညနေပိုင်း၌နောက်တစ်နေ့အတွက်ဝေးရချမ်းရပြင်ဆင်ရသည်ကျွန်တော်အတွက်မှာနေ့နေ့မှည9နာရီအထိမမကိုကုညီရသဖြင့်အလုပ်များသည်နည်းနည်းစောစောဆိုင်ခွင့်ရင်ကုညီတေပိုးပြီးပြီးနောက်တွင်ကျွန်တော်အားနေသည်ကျောင်းလေးကလည်းဟုတ်တိပတိပြမခွင့်ကြမေအောင်တော်လည်းကျွန်တော်နိုင်ကျောင်းပြန်တက်နိုင်တော့အခြေအနေရှိကျွန်တော်တို့ဆိုင်နှစ်ကက်လျင်စောင်းဆိုင်တစ်ဆိုင်ရှိသည်ကိုညွတ်အောင်တို့ဤဒုအမျိုးစောင်းဆိုင်ကဲ့သို့ကြီးကြီးကျယ်ကျယ်မဟုတ်ထရံမြေဆိုင်အင်ဖမိုတေးဆိုင်တစ်ခုသာဖြစ်သည်ဆိုင်နာမည်ကိုမူကြည်ကြည်ကြဲကြဲမဟာအာရှဟုမိခေါ်ဆိုင်းပုတ်တင်ထားသည်ဆိုင်ရှင်အမိမာကိုလှဆောင်ဖြစ်ရှိရခင်ကစောင်းဆိုင်ပိုင်ရှင်ဆိုသည်မှာစပိဝဒနာရှင်များသာဖြစ်သည်ဒုအမျိုးကိုညွတ်ဆောင်ဆိုရင်ဂျာနေကျိုးငကနီစသည်တို့တွင်စောင်းပွားများပင်ရည်သူဖြစ်၏ယခုမဟာအာရှကိုလှဆောင်ကစပိဝဒနာမပါမူလတွင်ကိုလှဆောင်သည်အလုပ်ရှိသောကြောင့်ရှိရခင်ကကလားများသာလုပ်သောစကူဟောင်းများစုဆောင်၍ပိတချိန်နှင့်ရောင်းသောအလုပ်လုပ်ရသည်ပထမတော့သူသည်သတင်းစာအဟောင်းများသာစုသည်နောက်ခါသတင်းစာအဟောင်းများရှားပလာသည်ဖြင့်ရရစကူစုသည်စကူကအလုံရှားရာရသည်များစကူသည်အဖိုးတန်နေ၏အထူးသဖြင့်စာအုပ်ဟောင်းများ၏တမိုးကိုကုလရှောင်းနားလည်သွား၏စကူရှားပခြင်းကြောင့်စာအုပ်တင်များမထွက်တလောက်ဖြစ်ရာကုလရှောင်းပိတချိန်နှင့်ဝယ်ထားသည်စာအုပ်များမှဈေးကောင်းလာ၏သူစောင်းဆိုင်ရှိပိုင်ရှင်ဖြစ်လာပုံကိုကုလရှောင်းကအပအတိုင်းရှင်းပြ၏ငါကွာဒီနေ့စစ်လက်ကုံဖင်စီကံဖက်ရောင်းမှုစောင်းတွေချင်းဒီတုံးလူတယောက်ကစောင်းအုပ်တို့ဝင်စင်းယူပြီးအဲ့ဒါရောက်ပါတဲ့စစ်နေရပေးပါမင်းတဲ့စောင်းမူလာစီကအဖုံးမှရိုက်ထားတယ်ရှစ်ပဲတဲ့စစ်50တန်းပေါ့ကွာပြီးတဲ့ချိန်နဲ့ငါကဝယ်ထားတော့တစ်စစ်တော့မတန်ပါဘူးဒါနဲ့ငါလေးရောင်းလိုက်တာပေါ့နောက်အကျင်ရတာနဲ့စောက်ဘုံကောင်းကောင်းနဲ့စောက်ကိုကျူရလေးမှာတန်းပြထားကြည့်တယ်။စုံနေမောင်ကြီးအဲ့ဒါနဲ့ပဲစောက်ဆိုင်ဖြစ်လာတာ။ယခုတော့ကိုလာဆောင်ကြီးဆိုင်မှာအယောင်ဆိုင်ထက်အဝယ်နဲ့အငားဆိုင်ပိုဖြစ်နေပြီ။စောက်ဟောင်းများဝယ်သည်စောက်ဖက်လူသူများကအခပေးပြီးမှားဖက်နိုင်သည်။ဆိုင်ရှိတင်မုန်းတစ်ချက်ပေါ်တွင်ဝိတုတစ်ခါကစင့်စင်မဂဇင်းတစ်ခါကစင့်တစင်တော့ရဲ့အတွင်းပြန်အပ်ရမည်ဟုရည်တာထားသည်ဆိုင်နေခြင်းလည်းဖြင့်ကျွန်တော်ကလည်းအားနေတော့ကြောင့်ကိုလာဆောင်တို့ကျွန်တော်ဝိုင်းပူလို့ပြရသည်အဖို့ခါတော့တရားမမရတို့ရရင်ဆိုင်ရှိစာအုပ်တွေကိုအလကားဖတ်ခွင့်ရသည်ပထမတော့ဝိတုတွေကြီးဖတ်သည်ဝိတုတွေကုန်းတော့ရှေ့ရစာအုပ်ဖတ်သည်ဒီနေ့တွင်ဖတ်ရင်စာအုပ်ရှာရင်ကြ བྱ ာနှစ်ပတ်သက်သောစာအုပ်နှုတ်ကိုတွေ့တွေ့သည်ဘာတမရှိတော့ကြောင့်ဖုန်တွေတက်နေသည်တအုပ်ကတကုတ်မဂဇင်းအက်ဒီတာဟောင်းဥပုသ်ပြုစု၏ဦးဆက်ငွေတိဖြတ်သောကြပြရင်းနှင်းနေတရင်ဖြစ်ချားတို့ကတောင်ငူပြည်နေရှင်တော်ဆူရတုဟုအမည်ရိုက်ထားသည်တိဖြတ်သူမောင်ချမ်းမီမဟာဝိဇ္ဇာဘွေရာဟုပုံနှိပ်ထားသည်ဒီစောင်းနှုတ်ကကျွန်တော်ယောဂဟောင်းကိုပြန်ဆပြသည်ကျွန်တော်တို့ပြည်မြို့သည်နဝတိကြီးဇာတိမည်ဟုကျွန်တော်တည်ထားသည်ရှင်မဟာရထတာရလည်းပြည်မြို့တွင်ကောင်းချသွားခဲ့လေသည်ကျွန်တော်ကိုဆန်းအလင်ကာစသည့်တင်ပြီးခဲ့သောဥပစင်ဥက္ကနာလာသည်ရှင်မာရထတာရကိုအသေးစွေသည်ကိုခန့်ပြုတ်ကိုအလွတ်ရသည်ကိုခန့်ပြုတ်မရသူကိုစတတ်သူဟုမတင်ဦးစင်ဥက္ကနာလာ၏ပြန်မှုချက်ကြောင့်ကျွန်တော်လည်းရှင်မာရထတာရကိုအထင်ကြီးသွားသည်ရှင်မာရထတာရကဲ့သို့ငငယ်ရရနှင့်စာဆိုဖြစ်ရမည်ဟုစိတ်ကူးထားခဲ့သည်နဝဒီကိုတော့ကျွန်တော်ဘာအားကြရမမှန်းကျွန်တော်မသိသည်နဝဒီဤရတုများရှီမန်းတိတော်လည်းမဖတ်ဘူးပါကိုခံပြူဘူရီတက်ပြူစသည်တို့ကိုလည်းမဖတ်ဘူးဒီပါယခုနေရှင်နောင်ဤရတုနှင့်တွေ့ပြီနေရှင်နောင်နှင့်ကျွန်တော်မစိမ့်လာပါပြည်လာပြီဆိုတော့နေရှင်နောင်တချင်းကိုကြားဘူးဒီရင်းတချင်းတွင်ပါတော့ပေါ်နေလာလင်းချီရတုပိုက်ကိုကျွန်တော်နားရင်နေပြီအထုသဖြင့်တင်းစုံလေးလေးရောက်ဖူးချင်သည်မျက်တွင်ပြင်ကြမတက်တော့ဟူသည့်စာပိုက်ကကျွန်တော်နှလုံးသားကိုလာခိုက်သည်။အော်
ကျွန်တော်မောင်မြတ်ဆွေလည်းဖြစ်တင်ပြင်ကြမတတ်တော့လေဖြစ်နေရပါသည်မဟုတ်တော့ကျွန်တော်ဒီ National ဤတူများကိုချက်သည်ဥပစေဥက္ကနာလာကလည်းပြည်တွင်ရှိတော့ကြဆရာဦးဖို့တည်းဆရာဦးဆန်းတို့လိုပင်ဆရာသခင်ဖြင့်ဥထိတ်ထားကသူတို့ဤစာအုပ်ပါနေတီးများအတိုင်းကြပြန်ဆက်လက်ကျင်သည်မူမြွားပဲအနောက်ကောင်းကင်တွင်တင်အောင်ဆုံးတောက်သည့်မြင့်မြများ၌အေယာမြေကန်းနှစ်ခုထပ်ထိုင်းစဉ်ကြပြတို့ကြပြဆများဆဲ့ရွမိသည်ဆွေးသူမောင်အပွေများကိုဖြင့်မင်းယူတောင်းနေရာထားတွင်မှချွေစကားမာလိုက်မည်ဟုသောတပြန်ပလဲပတ်ကိုတူပြီးငမျက်ဆွေအပွေများကိုဖြင့်တရက်နေမိတထားစီတို့ချွေစကားမာလိုက်ခြင်းဟုညီမညီရာညီတက်လာသည်ယင်းတို့တမှုရိယမြေခန်းတွင်ဗျာပါရမီပြိုးစီရှင်တန်စအချိန်မှပင်ကျွန်တော်ဆရာလေးဦးချန်တာနဲ့ပြန်လည်ဆုံတွေ့ရပါပြီ။မခွဲခွာကြရမည်တညက်နေကဌာနေအတူရောက်ခဲ့ကြပြီးတိနာရွှေစံတော်ဇီရီရင်ပြင်ပေါ်သူကျွန်တော်ထပ်မရောက်တော့နင်းနခင်မကမမကိုကူရတဖြစ်မအားနေ့လေပိုင်းမှာတော့စာနဲ့ကြပြာနဲ့အလုရှုံနေသည်မူးမြွာတော့ညနေများမှာတော့ညကံပေးတော်တွေတောင်းကြီးရသည်မဟာကိစ္စကြီးကရှိနေသည်နေဝင်ချိန်မှည9နာရီအထိကရှမာရထတာရကိုအားကြ၍တောင်ကိုပြင်းနေရှင်နောက်ဤရတုများကိုနှုတ်တိုက်ချက်နေသူကျွန်တော်ခက်တရားမောင်မြစီမှကောင်းရင်းဆံမှကြောက်ခဲစပလုံးများရွေးရသည်စာကလေးအမွှေးနှုတ်သည့်အခါနှုတ်ရသည်ကြက်ကြောအမဲကြောဒီကိုမတူးအောင်မချစ်အောင်စောင့်နေရသည်ဒီကြောင့်ဒီကြောင့်ရွှေစံတော်ဇီဒီပေါ်သူမရောက်ခဲရွှေစံတော်ဇီဒီပေါ်တာမရောက်သည့်နှစ်ရှင်တော်ဤရွှေစံတော်ဖျက်တန်ရတုမှာအောက်ပါစာပိုက်ကိုမကြခဏယူမိပါသည်။တောင်ခွင်းရတုနတ်လူညွန့်ခတောင်တန်ရသည်လောကထွတ်တင်မြတ်ချစ်ရှင်မြတ်ဆဲမြင်မျိုးရှိကျွမ့်မဲ့တိလောဂတိဖြူထွက်ကျုံမှတ်ကလွမ်းဆွတ်ချစ်ပန်းညို့မမြန်သည်ရံဝန်းနေတာစွတကားနှစ်ရှင်တော်မှာဒီစာမျိုးတွေကြောင့်ကြော်တည်ဖြစ်ရမည်လူဘဝမှာတမှုတရားနဲ့မကင်းသမျှ။အိုးကျွန်တော်လိုပင်လွမ်းစိတ်ချစ်ပန်းပြုံမမြန်လီသမျှ။ဘသူတွေဘာပြောပြောနှစ်ရှင်တော်၏အမိကလူသားတို့၏ရင်ဝင်ထောက်စဉ်ဆွဲရည်နေမည်မြဲရည်နေမည်။မဇူလာပြည့်စုံတရက်နေ့တွင်ကမြင့်နေပိုင်းတွင်ရွှေစံတော်စီကျွန်တော်ချီဦးလေခဲ့သည်ရှိခင်ကာလကောင်းစဉ်ကဝါဇူလာပြည့်ကျော်တရက်စူရင်းရွှေစံတော်တဝိုင်းကျင်းနူးွယ်အတီတီပြည်မြို့တဝိုက်တွင်တောထောင်တို့ကပေါ်များလာ၏တောပန်းတောင်ပန်းများတွေကလည်းနှိုင်းလာ၏တောပန်းခိုင်တောင်ပန်းခန့်တွင်နှင့်စံတော်ရှင်စီဒီထက်တက်ကလူကြကတော့ကြသည်ခက်တရားမြို့သူရွှေပြည်သူတို့စုယူစည်းဝေးဖြူဖြူဖွေးပြီးသည်ယခုတော့ရှိခင်ကာလမှမစီချောက်ကက်သွားသည်လည်းမဟုတ်လွမ်းတလူလူဆွေးတလူလူဘာလူလူနေဆောင်းတဲ့အတိုင်းတက်လာသူကျွန်တော်မှာတစုံတရာအတိုင်းကိုကြားရတော့ကြောင်းခြေလန်းတုံသွားသည်ဟိုရှေ့ရခင်ကဒီနေရာရောက်ရင်ဗာကြီးမောင်ဤပတလားတဲ့ကိုကြားရမယ်အတန်အအံ့နေမထူးခြားသည်ကိုဖြစ်စီစိန်ကြောင်နီလာကိုဖြစ်စီဗာကြီးမောင်ဆိုတဲ့ကိုကြားရမယ်စစ်ဆောင်ရာမှပြန်ရောက်တွင်ဗာကြီးမောင်ကိုမတွေ့ရတော့ဒီစီကိုပြေးလိမ့်မည်သည်ယခုကျွန်တော်ကြားရသောအတန်ကဒုံမင်းတန်တချင်းဆိုတန်ကမအံမကွေဆွေဆွေမြင့်မြင့်နှင့်ငိုတန်ပါသည်တချင်းကဖြီလျော့ခွေတပြန်ဟူသည်အတွေ့များပြီးစီးတောင်ဝါတောင်ခတ်သောကြောင့်အဆူရခက်သည်စူတက်ပြဲတော့ပပြူးအစုံပိတ်နောက်ဆုံးပိတ်အိတ်နှစ်လဲတကယ်တူရင်းနှစ်နှလုံးကိုကျုံယူဆွဲဆောင်နိုင်သည်ယခုတပြန့်စုနေဟန်ကထို့သူကျုံယူဆွဲဆောင်နိုင်သည်ထို့သူဖြင့်ကျွန်တော်နှလုံးသားကိုတာမကဝိညာဉ်ကိုပါဆွဲဆောင်နိုင်သည်အကြောင်းကဒီတန်ကမမနိုင်မျက်မှန်မဲတက်၍တီဆိုနေသူ၏အတွင်ကလည်းမမနိုင်ကျွန်တော်ဆရာလေးကျွန်တော်ဆရာလေးကိုချမ်းသာကျွန်တော်ဒီသူထံသို့မပြေုံတမဲလျှောက်သွားသည်ဇောင်းတန်းလေးကတိများပြီးတွင်ဆန့်ခန်းခဲ့သူစင်ထိုးထရာကျမ်းပေါ်၌သူကစူတည်နေခြင်းဖြစ်၏။နောက်ထပ်တွင်ရလျက်၎င်းစင်ပေါ်ထိုင်ရ၎င်းလူလေးဦးခန့်ကနားထောင်နေကြသည်။ရင်းငယ်မကျုံစိမ့်မဲ့ပုံသူပေါ်ပေါ်အမှုတော်ဟန်ပန်ရအောင်မိုက်မာပါဖျား
ဖျာဖျာနောက်ထောင်နေသူများကအမိတွင်ခြားထားသောဖလားတစ်လုံးအတွင်းသို့ဂျပန်ငွေစက်ကူများထည့်ကြ၏ဒါရုပါခမညာဒါရုဒါရုဂီတတုခုမအနုပညာနဲ့တောင်းစားတည်မဟုတ်ပါတောင်းစားရင်လေဒီပညာသင်ခဲ့သည့်ကျွန်တော်များမဟုတ်ရပါအကုတုကံဝကြီးကလည်းမကင်းခဲ့တာမို့စက်ကူနှကွင်းကလည်းအလင်းမရအဖဆိုတာပြိုရွေစင်မှာဆုံးပြီတော့အမိခမညာဝိမာတာဟာလေဒီစစ်ထဲမှာရှင်ကွဲမကွဲတီကွဲကွဲခဲ့ပြီမို့ကံမွေးသည့်ဒုက္ခိတကျွန်တော်မောင်ဆန်းသာတတိပညာမနေတာဝန်းစာအတွက်ရွှေနာတော်ဆက်တာရပါသည်နှစ်သက်ရှင်လဲမနှောမှပီတီပန်းများဝီစာတော်မူကြပါလင်တရာကြည်ဖြူစိတ်လူတူသည်မြပေးလူချင်းမြင့်မေတ္တာပန်းပွင့်ခဲ့ပါစီလို့လူလေးဦးသည်ညံမှခွာပြီးဖျားဖို့ဆက်တက်သွား၏ကျွန်တော်ရင်မစုနေ၏ရင်စုလုံးတော့ကြောင့်ရုတ်တရက်အတန်မပြူနိုင်အတန်ကြာမှတတွေးကိုမြှောက်ချပြီးချောက်ဟန့်ရ၏။ဩရောက်လာကြပြန်ပြီလား။ဒီနှစ်ယောက်လဲနားထောင်ခြင်းခဏဆိုင်ထားကြအောင်နော်။ဆရာလေးမောသည်လူ။ဆရာလေးမှာအမှန်ပင်မောဟန်ပေါက်နေသည်။ဘနဲ့တုတ်လာ၍ဘနဲ့ပုတ်ဟေးထားရရှာသည်မသိ။ဆရာဖြူဟာဟေးကျွန်တော်တန်ကိုဆရာလေးကောင်းစွာမှတ်မိပုံရသည်။ကျွန်တော်ပါဆရာမျက်စွေပါ။မျက်စွေဟင်မျက်စွေဆရာလေးလည်းများကတုံတုံရင်ရင်နဲ့ရှေ့ထွက်လာ၏ကျွန်တော်ကလည်းဆရာလေးလည်းများကိုရွရွရွသေးစွာပြန်ဆုပ်ယူလိုက်ရ၏မြစ်ဆွေရဲ့ငါအဖြစ်ကိုမင်းမြင်လို့ကောင်းတည်ရဲ့လားဆရာလေးဒီကျွန်တော်ဤပခုံးကိုဖတ်ကငိုကြွေးပါတော့၏ဆရာလေးငိုတော့ကျွန်တော်ပါမျက်ရည်ကျသည်ဆရာတပည့်အားရအောင်ခြေကွေးငိုကြွေးပြီးကြမှစကားဆက်နိုင်ကြသည်ဘေပုံဖြစ်ရတာလဲဆရာလေးရဲ့ဘေပုံဖြစ်ရမှာလဲမြစ်ဆွေရဲ့နိဗ္ဗာန်မှာနေကြတာအကောင်းသားမိရလီအမိရဲ့တင်းမင်းငင်တာပါခြင်းတော့ဒီနေ့မှာမျိုးရေးပြန်ထွက်တယ်ဒူဘွားကလည်းဒီနေ့လုံးမှတနေစားမဟုတ်လားအဲ့ဒါပကဲတွေဆိုလားပိတ်တွေဆိုလားမျိုးရေးမှာအချောင်ဝရထားတဲ့လူကဂျောင်းကိုတဲဖို့လူငါတော့အဖို့သုံးလေးယောက်နဲ့အမိမျိုးရေးလိုက်သွားတယ်ဘုံကျေတာနဲ့တိုးတော့မြစ်ဆွေရဲ့ဆရာလေးအတန်းမှာတိမ်ဝင်သွားပြန်၏မြစ်ဆွေရဲ့အလောင်းတော်ငါမမြင်လိုက်ရပါဘူးအီလီဒီတောက်ကန်းဘွားမှာဘယ်မြင်နိုင်ပါမလဲငါပြောတာကလက်နေတော်မတို့လိုက်ရပါဘူးတင်းတော်မတင်းကြူလိုက်ရပါဘူးတယောက်ထဲမတိပဲကြက်နေတဲ့အဖေကပြောတော့ခြေပြက်လက်ပြက်မရှုမလမမြင်မရဲပေါ့သူတို့စစ်ဖက်ကနေအမိုက်ကျုံးတလူကားနဲ့တိုက်ပြီးတဲသွားကြတယ်မမြင်မကန်းနဲ့ပြလိုက်ရမလဲငါမသိကာလပြတ်သေးကုဒုက္ခကုအခုနဲ့ဆိုတော့ငါ့ကိုဘသူကဂရုစိုက်ပြီးဘေးကိုလိုက်ပို့ကြမှာလေရက်လေဆုံးကလေးတာမမတအားသမျှတုတ်ပြီးအမျှဝေရတော့တယ်မြတ်ဆွေရဲ့ပြမပြရလေဆရာရဲ့ဒါနဲ့ဒီကိုဆရာဘလူရောက်လာတာလေဘလူရောက်လာရမလဲကျောင်းမဆက်နေတော့ငါဘသူကကြွေးထားမလဲတရက်ဆိုဟုတ်ရဲ့နှစ်ရက်ဆိုဟုတ်ရဲ့တလဆိုတော့လူညုံညင်တယ်အိမ်မတင်ထားဖို့ကလည်းငါရုပ်ကအမင်္ဂလာဒီဝိုင်းလေးဘာလေးလိုက်စားဖို့ကလည်းစစ်ကာလာကြီးဗမလဲလူတန်းဟေးတက်နိုင်ဘူးကန်စီမန်သမ ्या ခန်ကန်ပြစ်ချရာနီတက်ပြီးတက်တာကံမတကာဘဝမှာကံမထညံကံမတကြားလုံမနေတော့ဘူးဆိုပြီးရှိသမ ्या ပစ္စည်းလေးထုတ်သိမ်းလို့ဒီရောက်လာတာပဲကြံတာကတော့မင်းမြင်သမ ्या ကြားသမ ्या ပဲတပည့်ကြီးကျွန်တော်ဒီဆရာဆန်ရာဆောင်တန်းစင်ကိုမျက်စိကစားကြည့်သည်အလျား15ပြီအနံ10ပြီခန့်ဖြစ်အကျေဝန်းတာဗီယိုဟောင်းကြီးတစ်လုံးတန်တစ်တာတစ်လုံးအိပ်ရလေတောက်ရီဦးတစ်လုံးဖြစ်စည်းဟူ၍ဒါပဲရှိသည်ကျန်ဒီမှာဆရာပိုင်ဖြစ်ဗီယိုဟောင်းကြီးမှမူမူလာကလေးကဤဆောင်တန်းတွင်ရှစ်နှစ်ဟန်တူသည်နို့ဆရာနေရေးထိုင်ရေးကဘလို့လုပ်တယ်လဲဟောဟူကဗန်းတယ်မနှမ်းကြိုင်တို့ဘူဘက်ကဗီဒင်စီယာဥစိတ်တာတို့ကဝိုင်းဆောက်လျှောက်ကြပါလေ။ထမင်းတော့မနှမ်းကြိုင်တို့ထဲတလ30ထည့်စားတယ်။ကျွန်တော်ညီစင်းစားနေခိုင်းဆရာလေးဒီဖလားတွင်းမှငွေတို့ကိုရည်ကြည့်နေသည်။စင်စင်တန်3ရွံ၊စင်အစိတ်တန်1ရွံ၊5စင်ဟဲ့မြင့်စီဒီနည်းနဲ့နေမစိုးဘူး။ကျွန်တော်ကဆရာလေးကိုအံ့ဩမိသည်။မျက်စိမမြင်ဘဲမိဆက်ကူကိုမှန်ကန်စွာရည်တက်နိုင်သည်။
ဆရာလေးဒီမွေးဆက်ကုံများကိုအိတ်တွင်းထည့်လိုက်ပြီးစီဘောလေးကိုမြည်ညိဖွာ၏။မြင်းအကြောင်းလေးပြောဦးလေမြတ်စွေကျွန်တော်အကြောင်း။အိုးကျွန်တော်အကြောင်းဆိုတော့ထားကပါလာနီ။ထားကိုတတိယပြဲတော့ကျွန်တော်အနေငယ်ရှက်စိတ်ဝင်နေသည်။မူလကတော့ကို့အဖို့ကိုကြီးပြီးကို့ဒုက္ခကြီးသည်ဟုထင်မိသည်။ယခုကျွန်တော်မျက်စိမှဆရာလေး၏ကပ္ပမိကိုမြင်ရတော့ကျွန်တော်စီမီကွက်သည်ဘာမှမဟုတ်ဘာလို့မှမဟုတ်ကျွန်တော်ဒီတပြင်းရှိုက်လိုက်ပြီဖြစ်သည်ကျွန်တော်အကြောင်းကတော့ထွေထွေထုထုရဲ့မရှိပါဘူးဆရာထုံပေဘက်ကိုစစ်ဆောင်သွားပြီးပြန်ရောက်လာတယ်အခုစံတော်စည်းမှာမမနဲ့ကျွန်တော်စီတမင်းပြန်ပေါင်းအသားချုပ်ဆိုင်ထွက်နေကြတယ်ဒါပါပဲဒလောက်ပါပဲဒါထက်မင်းရောက်ဖို့ကိုသူလေးထောင်ကမတိမပြောက်လွတ်လာပါတယ်အခုဂျပန်စစ်တပ်မှာအလုပ်ရတယ်ဘာအလုပ်လဲတော့ကျွန်တော်မသိဘူးမင်းကျောင်းမနေတော့ဘူးလားကျောင်းတွေလည်းဟုတ်ဟုတ်ဟဲ့ဟဲ့ပြန်မခွင့်နိုင်သေးဘူးဆရာမမဆုံးပစ္စည်းမဆုံးနဲ့ပြီးတော့ဆရာရဲ့ကျွန်တော်လည်းကျောင်းပြန်တက်နိုင်တဲ့အချိန်မှမရှိဘူးဒါဖြင့်မင်းဘာလုပ်လဲကျွန်တော်အခုကဗျာရီလိလာနေတယ်ကဗျာဆက်လေးလေ့ကျင့်နေတယ်အမေတင်ဟုတ်လိုက်ပါလားအခုအမေဘေကပြာလေးလိလာနေတယ်နက်ရှင်အောင်ရတူလေးဟေးခြေကလေးကမင်းကတကယ်ဟာကင်တာကိုမင်းကနားလေရလားတချို့စကလုံးနဲ့နားမလဲဘူးအဲစကားတလုံးနားမလဲတာနဲ့အဆက်အဆက်လေးစဉ်းစားလို့မရတော့ဘူးဘလို့စကလုံးတွေလဲဥပမာပေါ်နေလားလင်မြို့ချီကလင်ဖြိုပြေမှလင်သုံးပိုင်မှကျန်တဲ့အပိုက်တွေကိုနားအလေတာဖြောပြေမှလင်းချီတဲ့အပိုက်ကြတော့ကျူးပိုက်ဖျားတို့ဂျိုင်းစင်မြာခဲတို့စပွဲရဲ့နှစ်နေတို့ဆိုတဲ့စကားတွေတွားတွေ့တယ်။ဘာတွေမှန်းကျွန်တော်နားမလည်ဘူး။ရှင်နေညနေဘူးဆရာလေးဒီရှေးဥစွာအဖြစ်ရည်သည်။မင်းဘောရနာတွေနဲ့တွားတွေ့နေတာဘူးခင်ဗျာ။ဘောရနာလေဘောရနာဆိုတာရှေးဟောင်းတုံးတုံးတွေမင်းတတိမထားမိလို့ပါတချင်းကြီးတွေမှာလဲပါတယ်မြေုံလွန်းတလိပပြူးမှာမူးရံဝဝဲလာကုန်မင်းဆိုတော့ပါတယ်မဟုတ်လားမူးရံဝဆိုတာကဘောရနာကောင်းခင်ကိုပြောတာအဲ့ဒီပပြူးမှာလဲစောရေလူဆိုတာပါပြန်နေစောဆိုတာကမင်းရေလူဆိုတာကပြူတာရွေတာကိုခေါ်တာရေလူခင်ညူတွေးကြည့်ဆိုတော့စတဲ့ဖြင့်ရှမတီလဝန်သားလိုလဲဆက်တယ်ပပဝင်းဝင်းကမျိုးလုံးတော်ရောင်တောက်ရှူးကျင်းကြီးနောင်ဆိုတာမှလဲတောက်ရှူးဟာဘောရနာပဲမိုးလင်းခါနီးမှာတောက်ပတဲ့တောက်ကြကြီးကိုခေါ်တာဒီလီငါကလဲမင်းကိုအစိုးအတီးတာတင်ပေးရတာကိုစာသားအတိတ်ပဲကိုဟုတ်တိပတိမှမတင်ရသေးပဲနဲ့ဒါဖြစ်ရင်စစ်စစ်ကကျွန်တော်ပြောတယ်ကျူးပိုက်ဖျား၍ဆိုတာတွေကရောနေရောမင်းစာကိုငါရဘူးပါလေ။ဗါတဲ့ဖြိုပြေမလင်းယူရတန်ချူပြေလူစိန်သာကျူးပိုက်ဖျား၏ချီတော်မူမူရှေ့ရဲ့ဦးကမကျူးထင်ထင်ကဆုံတွင်ကိုဈိုင်းစင်မြာခဲစစ်ပွဲရန်နေပြန်လင်းမီဟုဆရာလေးသည်စစ်ပါလာဟန်ဖြင့်ယတုကိုတန်နေတန်ထားဖြင့်ဆိုနေ၏။သူလက်ရှိဘဝကိုလည်းသူမြင့်နေပြီထင်ကျွန်တော်ကသာရင်တုမနာဖြစ်မိ၏ဒီလိုပညာဒီလိုဘ ഹു တုတာတွင်နဲ့ဒီလိုနေရာမှာဆရာလေးကမူဆီလစ်ကိုဖွာလိုက်ပြီးစကားဆက်၏ဂျူးဆိုတာကတာတာရရဆိုတာမွတ်တာပိုက်ဖျားဆိုတာကစိတ်ထဲမှာမှတ်တင်တာကျိုင်းဆိုတဲ့စကားကတော့အဓိပ္ပာယ်များတာဒီလိုအဓိပ္ပာယ်ရတဲ့အခါရထွားတယ်လို့ရတဲ့အခါလေးရမျက်ချင်းနှစ်သက်ချင်းလို့လည်းရတဲ့အခါလေးရဒီနေရာမှာတော့ရှောက်ကြပြီပြီထွားထွားရရလို့ယူရတယ်။ကျိုင်းဆိုတဲ့စကားကိုမျက်ရှင်တော့အာကြီးတုံးနေ။ကျိုင်းမြညူရညီများနောင်ခင်ဒီလိုလေးတွေ့ပူတယ်။ရဲနောင်ဆိုတာကတော့မင်းဒါမှမဟုတ်ရှင်ဘရင်ကိုခေါ်တာ။ကျိုင်းစင်မြကစစ်ပွဲရင်နီးဆိုတာကိုစကားဆက်နဲ့ရှင်းရရင်စစ်ပွဲချီသွားတဲ့ရှောက်ကြပြီပြီဆူဆူလန်းလန်းနဲ့ငါဘရင်ဟာနရှင်တော်ကိုတိုင်ပေါ့ကွာရတုတပိုက်လုံးရဲ့အထိပ်ပဲကတော့ဆရာလေးဒီစေးဘောလေးကိုချလိုက်ပြီးဒုံမင်းကျိုးများကိုရတုအစူနိုင်မြို့ချောင်းပြတကဲ့သို့တီးရင်ဆက်ပြောသည်စစ်မြေပြင်စီထွက်ခွာလာကန်ဒီဟ
ုတ်တရတုံးကချုပ်ခဲ့ရတယ်။ကျင်ရစ်သူကလေးစိုးရင်စိတ်ကလေးမြပြပါစေလို့နှလုံးမှာထားပြီးယွယွရရနဲ့ဂတိစကားမွတ်ကြားခဲ့ရတယ်။မပူပါနဲ့ချစ်ရသူရဲ့။ငုံမင်းပြစ်စုံရွှေမယ်ရစ်ကဝိုင်းလို့မတိုင်းချုံမီလက်ကဆုံရဲ့။နှွမ်းမကျွန်းခင်မှာမင်းတခင်မောင်ဆက်ဆက်ချစ်သူထံမပြတ်အရောက်ချင်းနဲ့ပြန်ကားလီလှမ်းခင်နေ။ဆရာလေးကလွန်းလွန်းဆင်းဆင်းနဲ့ပြောနေ၏။ကျွန်တော်ကလည်းနှိုင်လေးတော့နှလုံးဖြင့်နားထောင်နေ၏။မြစ်ဆွေကြီးခမညာနှုတ်တရားစာတလုံးနဲ့စာတအုပ်တစ်ပိုက်ကဗျာတဲ့မြင့်မှတ်ထား။ဟုတ်ကဲ့ဆရာ။ကဗျာဆိုတာကလည်းပညာရှိကဝိပစ္စည်းတဲ့ပညာရှိပိုင်ပေါ့ကွာ။အေးဟေး။မလက်ထက်ကြမှတရောင်းစားပိုင်ဖြစ်နေပြီလားမပြောတတ်ဘူး။စီအလေးစကားသည်ပြစ်စုံပံဘဝဆက်စီပြန်လှလာ၏စီမကောင်းဖွယ်စကားများစီအလေးမဆက်ရင်ကျွန်တော်ကဖြီးလွယ်မိ၏ဆရာဘောရနာစကားတွေအကုန်တက်သလားဘယ်အကုန်တက်မလဲကွာအော်ခုမှတတိရတယ်ဟောဟိုဗီဒီယိုဖွင့်စမ်းတောရှာစမ်းဘောရနာဒီပနီနှစ်တွင်းရှိတယ်အေးရှိအောင်မယ်ထင်တယ်ကျွန်တော်ကထပြီးဗီဒီယိုအတွင်းရှာသည်မဟာဂီတာဂီတဝီတော်တနီတို့နှင့်အတူမော်ဘီဆရာတင်းကြီးဘောရနာဒီပနီကိုတွေ့သည်ဆောင်းကိုသားမကတယောတတာတလုံးကိုပါတွေ့ရသည်ကျွန်တော်ဒီတတာကလေးကိုပါယူလာ၏ဆောင်းတွေ့လာဟိတွေ့ပါလေဆရာဟင်းမင်းယူတော့မလေးအစကကြရားရီပါရီလိုက်သေးတာပေါ့အသက်အစိတ်သားမှကြောက်ပေါက်ပြီးမျိုးလုံးကန်းသွားလို့ငါအတွက်ဆောင်းကအတုံးမတော့ပါဘူးဟုတ်ကဲ့ဆရာအော်ဒီတယောတတာကလေးကဘာလုပ်ထားတာလဲအော်အေးအေးကလာပြက်မှာတိုက်ဖောက်တဲ့လူကြီးစီကအချောင်ရလို့ဝေထားလိုက်တာအတော်လက်ပုံရသေးတယ်ငါ20ပဲပြီးလိုက်ရတယ်မင်းပြောရအောင်မင်းအဒီဖောက်တဲ့လူရောင်းတာစင်တရားတစ်လုံးတရားတယ်ကွာငါလက်ထင်မရှိလို့တို့ဖြင့်တစ်လုံးလောက်ဝေထားလိုက်ပါရဲ့ကွာဒီတရားဆရာမတီးဘူးလားတခါတလေတော့တီးတာပေါ့ဒါပေမဲ့မင်းတီးတာပဲငါကဒုံမင်းမအားရတာအေးဒီတရားလေးမင်းယူမီးတော့နောက်တော့ကြည်ပေးပေါ့ကွာငါမင်းကိုတရားထုတ်လဲတင်မိမယ်မက်ဒလင်ကတိတ်လူရမဝင်ဘူးကွာကျွန်တော်ဝမ်းသာရွံ့မစုံဆရာလေးကြီးပြန်တွေ့ရဒီမှာကျွန်တော်အတွက်တက္ကသိုလ်ရောက်တကယ်သူရှိနေဦးတွေးစားကစင်ကောင်းခွေရများကိုဂတိမိကကျွန်တော်တို့ဆရာတစ်ပည့်နှစ်ယောက်ဒီကြည်နူးနေကြ၏ကျွန်တော်တို့ဤကြည်နူးမှုကိုရှေ့မှခြေတံများကဖြစ်လိုက်၏ဖျားဘူးရင်တချင်းနားထောင်လို့သူများဒီပြုတ်ဆရာလေးလှုပ်ဆက်မအောင်တပုတ်ဆရာလေးဒီမျက်မှန်မင်းအောင်မှမမြင်ရတော့မျက်လုံးများနဲ့ကျွန်တော်ပဲလှည့်ကြည့်သည်ထို့နောက်တပြင်းရှိုက်ပြီးဖြစ်၏ဒီနေ့တော်ပါပြီကွယ်ဆရာလေးမောင်းလို့ဟာဆရာလေးကလည်းလှုပ်ပြီးနားထောင်ကြမှာလေဆိုမှနားမထောင်ဘူးသေးတယ်မိဆွေလေးကိုကျွန်တော်တမင်ခေါ်လာရတာဟောဒီမှာထည့်လိုက်ပြီးစင့်တရားလှုပ်ပါအလွမ်းလေးကျွန်တော်ဒီဆရာလေးအမူအရာကိုအကဲခတ်ကြည့်သည်မောင်နေဒီဆိုချင်မှာဟုတ်ချင်လဲဟုတ်မီတပည့်ဟောင်းတူရှိတွင်မရှိအလုပ်ကိုလုပ်ပြရမည်ကိုရှင့်နေခံလို့တည်သည်စစောကဆရာလေး50 50လားရာသေးတောင်းကျွန်တော်တတိယမိသည်မနှင်းဆိုင်တို့ကိုထမင်းဘူးတလ30ပေးရသည်ဆိုချင်ကိုလည်းအမှတ်ရမိသည်ဒီတိုင်းဆိုရင်ဆရာလေးမြတ်တယ်မကတည်ကျွန်တော်ကဝင်ပြောပြီးလုပ်ပါဆရာဆရာမောင်နေရင်ဒီပေပေါ်ကျွန်တော်ဆိုပေးမယ်ဟာမင်းကဆိုမယ်ဟဲ့လေမင်းတကယ်ဆိုမလို့အော်ဆရာကြီးအရင်တုန်းကရောဆရာတည်းကျွန်တော်မဆိုဘူးလားဒါပေမဲ့အခုဟာကအရင်နဲ့တူတာမဟုတ်ဘူးကျွန်တော်တော့တူတူပါပဲဆရာတချင်းကိုမင်းနေရာမြန်မာဆိုရဆိုရခြားနာချက်ကိုကျွန်တော်မမြင်ဘူးဆရာလေးကတုံရင်တော်လက်များနဲ့ဒုံမင်းကိုကန်ပြီးမင်းပါဆိုမလဲဟောဒီကနောင်ကြီးတွေကအလွမ်းနဲ့ဒီတော့စစောကလွန်တလိပပြူအကြောင်းဆရာပြောတယ်။ဂတုအကြောင်းလည်းကျွန်တော်တို့ပြောကြတယ်။ဒီတော့ဂတုလည်းပါတဲ့လွန်တလိကိုပဲဆီရအောင်။မြင့်စင်မမြင်တော့ဆရာလေးဤဒေါတာယုံနဲ့ဘောတပါယုံဒီသူတကာထက်ပူကောင်းလေပြီးပြောမသည်။ဆရာလေးဤဒုံမင်းလက်တန်းဒီအလွန်လို့အလွန်ဆက်၍အလွန်လဲမြန်သည်။နေ့စဉ်တိုင်းလေညစဉ်တိုင်းညော့ကွန်စဉ်တိုင်းကွန်ရရာတော့ကြောင့်လေဆရာလေးကဒုံမင်းကိုတော့ခုံခုံမင်းမင်းကြည့်လို့ရှိသည်ဆရာလေးဒုံမင်းတကယ်တီးရင်သူ့လက်ကြာတပည့်ရင်ကျွန်တော်တို့သာလိုက်ဆိုရရသည်ဆရာလေးအတီးအဆူရသည်ကိုကျွန်တော်ကလည်းနှစ်သက်သည်
ဒီခုလေဆရာလေးကရင့်နေကွနေပြီ။ဝမ်းတလေးညော်ရင်းနေစီဝင်းမူရဝဝေးလာသူကြီးကျွန်တော်ကပပျိုးကိုစဆူသည်ကျွင်းကြီးရွက်လေခြေအတုကိုစူစင်တော့တမရွှေဝါရွက်တို့တပြုတ်ပြုတ်ကြည့်ခိုင်းစုံလီကျက်ရသောထားကိုလွန်းလွန်းဆွတ်ဆွတ်တားတတိယမိသည်ထို့ကြောင့်လည်းတချင်းဆုံနိုင်မူလာပပြိုးပါမိုင်းမိုင်းငယ်လေးမှုမှုခြေတပြန်ကိုကျွန်တော်မစူးတပြန်တက်ကိုဆိုသည်စူရူးဆူစင်မဟုတ်ဒီကိုကျွန်တော်ဖောက်ဆိုတော့ကြောင့်ဆရာလေးစက်ကနေမောကြည့်လိုက်ဒီကိုကျွန်တော်တတိပြုမိပါသည်ဒီတပြန်ကဂီတဝီယောတနည်းမှလည်းမပါမဟာဂီတမှလည်းမပါပါအကြောင်းမှာကျွန်တော်မောင်မြတ်စီရေးဦးလိုက်ရကဗျာဖြစ်တော့ကြောင်ငူရစ်တော်ဆိုဘလူတက်ရီတော်ညံတကူးငယ်လေးရွရွက်သာချီသူအညာပဲချစ်ဆက်တင်းရတဲ့ထားရင်စိတ်နဲ့နှုတ်ခွန်မိုးရာသီကုန်ဆုံးချိန်တိုင်းမြေမျိုးတစ်ဝိုက်တွင်ဂျပန်တန်းများပုံများလာသည်ရခင်ကကလန်းစပြေးများနှင့်ပြင်းထန်သောပြင်းမျိုးစိတ်ကဲမှယခုဂျပန်တပ်သားများနှင့်စီကားနေသည်ဂျပန်ကားတပ်များမြင်းတပ်များနှင့်ချီလင်တပ်များသည်ပဒေါင်ဘက်ကတောင်ကုန်းလမ်းမှရခိုင်ပြည်နယ်ဘက်သို့တတုပ်ပြီးတတုပ်ချီတက်ကြ၏ရခိုင်ပြည်နယ်လုံးကိုဂျပန်သိမ်းပြီးမှကြာပြီးဖြစ်ရာယခုချီတက်နေကြခြင်းမှာအိန္ဒိယအထိဆက်လက်ချီတက်သိမ်းပိုက်ရန်ဟုလူတိုင်းနားလည်ထားကြ၏ဂျပန်၏စစ်အောင်မြင်မှုမှာအထွတ်အထိပ်ရောက်နေခြင်းဖြစ်ရကဂျပန်တပ်ဟူသည်တိုက်တိုင်းနိုင်သောတန်ရင်းသူကိုလူမထင်သောတန်ရမန်နှမကိုခြေမုံးနိုင်သောတန်တမနီတပ်မိမျိုးနယ်တပ်ရင်းသူလူအထင်ကြီးခံရသည်မိမျိုးနယ်တပ်များအကြောင်းရောတတမဟုတ်သည့်မိမျိုးနယ်များအကြောင်းရောလူတွေသည်ကောင်းကောင်းသိလာကြသည်ဂျပန်ဝင်ပြီးစတချင်းတွေပေါ်လာသည်တုံးယောင်ချေမြမအလန်တော်ကြီးနှင့်ဂျပန်နေဝိုင်းဟာဘင်ဆိုင်ဘင်ဆိုင်ကိုသူကြကချစ်ခင်ပွဲအုံမြကဆစ်စင်တဲ့အောင်လည်းမစူးမြင့်ထူကြပါမယ်ဒီတချင်းအစိုးရတော့မြန်မာနဲ့ဂျပန်ဝါနီပွန်ဒီဒန်တူရီတူဖြစ်၏နီပွန်ဘရူမာအော်နာဂျီဂျပန်မြန်မာအတူတူပဲဖြစ်နေ၏မဟာအရှိအရှာတာလူညီညစနစ်ကြီးပေါ်ထွန်းနေတယောက်ရှိ၏ဒိုက်တိုဝကျူကေအင်ဘန်ဆိုင်ဟုအော်သူတွေပင်ရှိနေ၏မြမအစိုးရအဖွဲ့ကောင်းဆောင်ဒေါက်တာဖမောကလည်းအာနာရှင်ဖွဲ့ကိုခင်ယူလိုက်၏အာနာရှင်ဒေါက်တာဖမောဂျပန်၏မဟာမိတ်ဂျာမနီကိုအာနာရှင်ဟစ်တလာအုပ်စိုးသည်မဟုတ်ပါတော့ဒီတော့အာနာရှင်ဒေါက်တာဖမောအုပ်စိုးသောမြမနိုင်ငံမှာလည်းဂျပန်၏မဟာမိတ်နီပွန်ဘရူမာအော်နဂျီကဘာမလဲအာနာရှင်တို့လဲအာနာရှင်ကဘာမလဲခစ်တွင်ဒူလေခစ်တွင်စဉ္ညေဤပညာရှိတဲ့မြမမြမမြမအာနာရှင်ဤတို့တချင်းလေးပေါ်လာ၏ဂျာမနီအာနာရှင်ဟစ်တလာကသူများထက်ထူအောင်စပင်းတစ်စောင်းဖြစ်သည်အင်္ဂလိပ်လက်ထက်ကခေါင်းပေါင်းတစ်စောင်းပေါင်းသောဒေါက်တာဘမော်သည်ယခုအာနာရှင်ဖြင့်မှအုတ်ထုတ်နှင့်တမျိုးထွင်ပြီးတစ်စောင်းဆောင်သည်သူလဲမြမဟစ်တလာမဟုတ်လို့မြမဟစ်တလာအာနာရှင်ဒေါက်တာဘမော်နေဘုံမူလေးရန်နိုင်ပုံကိုတွေးရင်တင်းစာများကမကြခဏဖော်ပြပြီးသည်ပြီမှာကျောင်းနေသွားသောအာလန်တာဘူရန်နိုင်ကိုခုတွန်းရှင်ဟုကျွန်တော်တို့တည်ကြသည်အခုတော့ဘုံမူလေးရန်နိုင်ဘုံမူလေးရန်နိုင်သည်ရွှေတောင်တိုက်ပွဲကိုအောင်မြင်သူအဖြစ်ကြွန်ကြားနေသည်ဆို၏ရန်ကုန်၌ရခင်ကစကော့မားကတ်ကိုရန်နိုင်စီအထမီးအောင်မြင်မှုကိုရန်နိုင်မှုဤသို့ပြောင်းလဲခေါ်ဝေါ်နေကြသည်ဆို၏အာလန်တာခုတွန်းရှင်တို့ကြည့်ပွားနေပုံများနဲ့ခက်တီကကျွန်တော်တို့ပြည်တော်ဝိုက်ကရွှေတောင်တိုက်ပွဲနဲ့ပတ်သက်လာရင်ဘူရနိုင်ကိုမတီးဘုံမုတ်စိတ်ကိုသာတည်တည်ဘုံမုတ်စိတ်နဲ့ရွှေတောင်တိုက်ပွဲရွှေတောင်တိုက်ပွဲနဲ့ဘုံမုတ်စိတ်ဤတို့ဖြစ်စဉ်မြမအာနာရှင်ဟစ်တလာဒေါက်တာဖမော်နေဘုံမူလီရန်နိုင်ထပ်ပုံများကိုတည်င်းစာများကတွဲ၍အသာပြီးဖော်ပြကြ၏တည်င်းစာတစ်စောင်ကဆိုလျင်အာနာရှင်ကြီးကဘုံမူလီရန်နိုင်ကိုအထူးအရေးပေးကြဟုကြောင်တညာပြီကျွန်တော်တို့အများသိချင်းဒီကမြမလူလည်းရေးတက်မလို့ကြီးကဗမာလေကျွန်တော်တို့ပြင်တဝိုက်တွင်ဂျပန်တက်တွေသာကြီးစိုးကျင်နာကြီးစုနေသည်တုံးယောင်ချဲမြမအလန်စာဂျပန်နေဝိုင်းတစ်ခုတည်းသာဘင်ဆိုင်လုပ်နေ၏နီပွန်ဘရူမာလေ
နားမကြည့်တော့ပြီးမိဖို့မှန်သမျှကိုစစ်ဖို့စစ်သားမွေမြမမှန်သမျှကမာစတာဟုခေါ်ရသည်မာစတာမခေါ်ရင်ပိုင်းရိုက်သည်မာစတာမှန်သမျှကိုမြင်ရင်ခါကိုင်းကောင်းညှင့်အလေးပြုရသည်အလေးမပြုကပိုင်းရိုက်ပင်ခံရသည်ဂျပန်ပိုင်းရိုက်သည်မှမစင်တော့တကြောင်ကြောင်ကြောင့်ဂျပန်အဖမ်းခံရလျင်လက်သေးအခွန်ဝါခံရခြင်းရင်းနှီးမှုအလောင်းခံရခြင်းစသည်တို့မှလည်းမစင်တော့ထူနီးတူစွာညီမျိုးနယ်မဟာနီပွန်တို့လူမြင်ကွင်းတွင်လန်ကုတ်တီနှင့်ရီချိုးတီမှလည်းမစင်တော့ဂျပန်လန်ကုတ်တီမှဂေါ်ရင်စီလန်ကုတ်တီထက်ဆိုဤဂေါ်ရင်စီလန်ကုတ်တီသည်ညစာကြီးပြီးညစာဖုံးသည့်ဤဂျပန်လန်ကုတ်တီဆိုသည်မှာခါ၌စီထားသောကျူးတစ်ချောင်းတွင်တန်းလန့်ချထားသည်လက်တော်ခန့်ရှိပိတ်ပန်းတစ်ခုသာဖြစ်ပြီးအနောက်ကကြည့်ရင်တင်ပန်းတစ်ခုလုံးပေါ်နေသည်အရှိကကြည့်ရင်အဓိကပစ္စည်းသာမပေါ်ယုံရှိသည်အမွှေးပြင်းတွေကအတိုင်းသာဂျပန်စစ်သားတိုင်းကဤသို့ရိုင်းသည်ကင်ပီတိုင်းဆိုသည်ကတော့ရက်စင်လွင့်၏လူတိုင်းဖိဖိတုံအောင်ကြောက်ကြသည်ကင်ပီတိုင်းဆိုသည်မှာစစ်ပလိတ်ဆိုလည်းဟုတ်သည်ဂျာမနီနာဇီကက်တဆာဂျမနီနာစီကက်စတပ်ပိုတမျိုးဆိုရင်းလဲဟုတ်ဒီကင်ပီတိုင်းအဖမ်းခံရပြီဆိုရင်ဟုတ်ဟုတ်မဟုတ်ဟုတ်ပြန်လန်းနေသည်ကင်ကောင်းရင်ပြန်လွတ်လာရင်လဲလက်သေးချီသေးမပါလာတော့ပါလာရင်ညီညီရဲရဲအစ်စ်ဆက်ဆက်ပြန်ပေါက်ခါစားပြည်မျိုးကင်ပီတိုင်းတမှုဂျပန်ဘူကစိတ်မြေခုံးမှုကြကြသည်တာမန်အားဖြင့်ကြည်ပြောရှုပြောရှိသောဂျပန်တူဖြစ်သည်မျက်လုံးမျက်ခုံးအထူးသဖြင့်မျက်ခုံးကောင်းသောကြောင့်မြမများကသူ့ကိုစိမျက်ကုန်းဟုခေါ်ကြသည်စိမျက်ကုန်းသည်အစိုးရသည်စိမျက်ကုန်းစိမျက်ကုန်းနှင့်ကင်ပီတိုင်းဆိုရင်လူတိုင်းကြောက်ကြီးကြောက်ကြသည်ဂျာမနီနာဇီဂက်စတာပိုတမျိုးဆိုရင်းလဲဟုတ်သည်ကင်ပီတိုင်းအဖမ်းခံရပြီဆိုရင်ဟုတ်ဟုတ်မဟုတ်ဟုတ်ပြန်လဲနေသည်ကင်ကောင်းကြီးပြန်လွတ်လာရင်လဲခြေသေးလက်သေးမပါလာတော့ပါလာရင်လည်းနီနီရဲရဲအသည့်ဆက်ဆက်ပြန်ပေါက်စာပြည်မျိုးကင်ပီတိုင်းတမှုဂျပန်ဘူကစိတ်မြေခုံးဟုကြားကြသည်တာမန်အားဖြင့်ကြည်ပြောရှုပြောရှိသောဂျပန်တဦးဖြစ်သည်မျက်ခုံးမျက်လုံးအထူးသဖြင့်မျက်ခုံးကောင်းသောကြောင့်မြမများကသူ့ကိုစိတ်မြေခုံးဟုခေါ်ကြသည်စိတ်မြေခုံးသည်အစိုးရသည်စိတ်မြေခုံးစိတ်မြေခုံးနှင့်ကင်ပီတိုင်းဆိုရင်လူတိုင်းသည်ယွန်းကြောက်ကြီးကြောက်ကြသည်စင်ကြီးတို့တော့ပါပုံများဂျပန်မျိုးသားတချင်ကိုလူတိုင်းလိုလိုရလာကြသည်ရဆိုကဘာလုံးကဘာကြီးမာယာတောင်စသောအညိမင်းသမီးတို့ကလည်းစူကြသည် National Twin တင်ဆက်မှာလူပြက်ဥပန်းတို့ကလည်းစူပြကြသည်ခီယိုနိုဟူကာအိနိုဇိုယာအခေတိခီနိုမူဂေရှိရူရှိခီနာခီစင်ခီနိုစင်ခီအာဒါနတ်ဆုနိုမူလာတချင်ကဒီတိုင်းရှိသည်တို့ရရင်ဂျပန်နှင့်တွင်သူမိမများဂျပန်ကြော်များကိုတည်ရချင်သောကြောင့်မြမများကဂျပန်စကားကိုစင်ခီကိုမြမအမည်စင်ကြီးလုပ်ဖြစ်သည်ပြီးတော့မူလာတချင်းအတိုင်းလိုက်ဖြစ်ဆိုကြသည်စင်ကြီးနော်စင်ကြီးလင်းယူပတ်ဆက်သည်မာစတာကြီးတို့ကြိုပြန်ဘိုင်းတလုံးနဲ့ချင်းဂျပန်နှင့်တွင်သူမိမများကိုလည်းအနှစ်တမဟုတ်ပဲရူထင်အမည်တမုတ်ကြသည်စင်မြခုံးနှင့်ကင်ပီတိုင်များကိုယောက်ျားတဲ့မှာနိမ့်နိမ့်လူလူတွဲသူရှာလာ၏သူရှာပါသောယောက်ျားများထဲတွင်ကျွန်တော်ယောက်ပါကိုကျင်မောင်ထိတ်ကပါသည်ကျွန်တော်ယောက်ပါသည်ဖော်ပြခဲ့သည့်အတိုင်းဂျပန်တမားနှင့်လိုက်လုံလုံသည်ချက်ဝခန့်ကြသောအခါ၌ကဂျပန်စကားကိုမှုတ်အောင်ပြောတတ်နေပြီကိုကျင်မောင်သည်အစကရိုးရိုးဂျပန်စစ်သားတယောက်စနှစ်ယောက်စကိုအင်ခေါ်လာသည်စာကီးခေါ်ဂျပန်အရက်ကိုစကလေးကျော်ဂျူးကျော်အမင်းကျော်တို့နှင့်ညီပြီးတောက်ကြ၏နောက်ခါဂျပန်စစ်ဗိုလ်များကိုပါပါလာသည်ဆောင်းလေခန့်ရောက်သောအခါ၌ကကိုကျင်မောင်သည်ရခင်ကိုကျင်မောင်မဟုတ်တော့ကိုကျင်မောင်သည်ဤခကြီးတွင်ရှာမလာသောပူရှက်အင်ကြီးဘူးတိုက်ပုံကိုတော့ဟုသည်လူတကာတွင်ချင်းကျဲလုံးချီစဝိနေချင်းသူကပလီကတ်ခေါ်ချီကျော်လုံးကြီးကိုထဲလေးနေဝသည်သူမျက်လုံးဘာမှမဖြစ်ပဲနဲ့ရွှေကိုင်းမြန်မာတက်လာသည်တဘူးလင်းဂျပန်ငွေအစိတ်ကျသော20လိပ်ဝင်ကိုဝါခေါ်ဂျပန် secret ကိုလက်ကမချ secret ကိုဂျပန်ငွေလိုပင်
စင်ဆွဲဆွတ်တက်တဲ့နဲ့တောက်၏ဒီမျိုးရင်းစင်ရခုံးနေမည်ကြတဲ့ကဲ့သို့စကပြန်ချင်မောင်လေးနေမည်ကြီးလာလေတည်းကိုချင်မောင်ဒီကျွန်တော်တို့နေတော့တဲကိုလက်လုံးလက်စားတူကိုဖားလိုက်၏ကျွန်တော်တို့ကတော့ရွာပဲရရှိနှစ်ထပ်ကျွန်းအိမ်ကောင်းကောင်းတစ်လုံးစီရွှေ့လာခဲ့ကြရသည်မမလည်းစီတမင်းပြန်မောင်းမရောက်ရတော့ကြော်ကြော်မော့မော့တတရရွက်ကအိလာတော့ဧတေကိုအိတ်ခံရတော့အလုတာရှိတော့သည်အိလာတော့ဧတေများမှာဂျပန်စစ်ဗိုလ်များနဲ့ဂျပန်အဝေတိုင်းမှအရက်သားဂျပန်အရာရှိများသည်ယခင်တန်လာဟုခေါ်သူများကမတန်လာဖြစ်လာကြသည်မတန်လာဟုခေါ်သူတို့ကလည်းဒေါ်တန်လာဟုတန်းခေါ်ကြသည်အနေတော်ကောင်းလာပါ၏အစားကောင်းလာပါ၏တို့ရရင်ကျွန်တော်ကစိတ်မချမ်းသာဒီနေ့တွင်မမကိုဖွင့်ပြောမိမမရေကိုကျင်မောင်ကိုတတိမပေးတော့ဘူးလားဘာလဲငါကဘာတတိပေးရမှာလဲသူဘာတွေလုပ်နေရလဲဘာလုပ်လို့နင့်ဘူးလားကျွန်တော်အပူပြောဗျာလူတွေကပြောကုန်ပြီလူတွေကဘာပြောတယ်လဲပြောတာတော့စုံလို့ပေါ့ဗျာတိတိတော့မဟုတ်ဘူးစောင်းပါရိတ်ချီပေါ့ကောင်းတာတော့မဟုတ်ဘူးအဲ့ဒီပြောတဲ့လူတွေကဘယ်သူတွေလဲဟာဒါတော့ဘယ်ပြောလို့ဖြစ်မလဲမင်းမပြောပေးမဲ့မသိပါနဲ့မင်းတို့အာရှလူငယ်ဆိုတဲ့အကောင့်မျိုးမဟုတ်လားသူအချင်းကပြင်းပြတွေအာရှလူငယ်အဖွဲ့ဖွဲ့ပြီးကြပြီဥက္ကဋ္ဌကကိုရှင်ဖြစ်ကျွန်တော်ဒီအာရှလူငယ်ရုံးတို့မကြခဏရောက်သည်သူတို့ဤလှုပ်ရှားမှုတွင်လည်းပါဝင်သည်အာရှလူငယ်တို့ဒီဂျပန်ကိုကြည့်ရမြာဂျပန်ကလည်းအာရှလူငယ်ကိုမျက်စိစပငွေစူးနေပုံရသည်တလောကအာရှလူငယ်အသင်းဝင်ဂျပန်မျက်ဆိုင်ရှင်ကိုရှင်ဝင်းဆိုသူနှင့်ဂျပန်စစ်သားတယောက်ထိုးကြသည်ဂျပန်စစ်သားကဂျပန်လာညက်ပြီးပတ်စံမပြီးသောကြောင့်စကားမြရာကအဆပြေ၏ကိုရှေဝင်းကပိပိတီတီဂျပန်စစ်သားကဂင်တူတူတုတ်ခိုင်းခိုင်းဂျူဂျစ်စုလဲတက်သည်ဂျပန်စစ်သားကကင်ပေါက်သွားသောကြောင့်ကိုရှေဝင်းမှာနှခမ်းကွဲ၍ခါဆောင်ကျင်ရသည်ဂျပန်ကဘာမှမဖြစ်ဒီကြားထဲကညနေတွင်ကိုရှေဝင်းကိုကင်ပီတိုင်းကလာဖမ်းသွားသည်အာရှလူငယ်ဥက္ကဋ္ဌမျိုးမိမျိုးဖများရှ िख ုံးမတက်လိုက်တောင်းပန်မှကိုရွှေဝင်းကိုလွတ်ပီးသည်ဒါတော့ကင်ပီတိုင်းအချုပ်၌တုံးညကြခဲ့သည်ပြန်လွတ်လာတော့ကိုရွှေဝင်း၏မျက်နှာတွင်တပန်းတိကဲ့သို့အဖူကြီးများခုန်နေသည်တပည့်သည်မျက်ရောင်လဲပေါက်နေ၏ဒီကုလုံးလဲဒဏ်ရာတွင်နေနီပွန်စစ်သားကိုအန်ထုလို့ဆုံးမတာတဲ့ထုတ်မှကျိုးနဲ့ဆောက်ထိုးထွေးချပြီးမျက်စွေမြောက်ဖလဲအနားမှရှိတယ်သူတော်ဝင်အောင်လိုက်ပြီလေကိုရွှေဝင်းတော့မှကျွန်တော်ကြားခဲ့ရသောစကားမင်းဒီအာရှလူငယ်ကဂျပန်ကိုမြစ်တာတုံးနေသည်ဂျပန်ကလည်းအာရှလူငယ်တွေကိုမျက်စိစပုံးဝေးစုနေပြီဒါကြောင့်လေမမ၏ဆွဆွဲတံကိုကြားရတော့ခါကျွန်တော်ကပြပြတလေးညင်ရင်ဟာမဟုတ်ပါဘူးဗျာသူတို့ကပြောတာမဟုတ်ရပါဘူးမမကလည်းဆွဆွဆွဆဲဒါဖြစ်ဘယ်သူတွေလဲကျွန်တော်ပြောပါရောလားဟိုလူဒီလူတွေပါဆိုနေအေးနောက်တစ်ခါပြောတဲ့လူတွေမှတ်ထားစမ်းပြီးတော့ငါပြန်ပြောကြလာဟုတ်ကဲ့ယခင်ကကျွန်တော်ဒီကျွန်တော်ရောက်ပါကိုတာမုံဒီမမကိုတော့အမရင်ခောက်ခောက်မို့လဲချစ်ဒီရောက်ပါဤအနှိမ့်ဆက်ခံရဒီကိုမြင်တော့ကြောင့်လေတနာဒီအခုတော့မမကိုမမုံနိုင်ဒီတိုင်းစီတနာစိတ်ကကျွန်တော်မှာ क्वे ပြီမမဒီစိန်ကြီးတော့မဟုတ်ပါတို့ရရင်မမဒီစိန်ကြီးတွေထက်ပိုဆိုဒီအကြောင်းမှာစင်ကြီးမဖြစ်ရသည်သူများမမ၏အိမ်ပေါ်တွင်နေခြင်းညခြင်းစင်ကြီးဖြစ်ဖြစ်သွားသောကြောင့်သည်အိမ်ဒီကျွန်တော်အတွက်ဒေကနာယပမာဖြစ်လာသည်အိမ်ကဒေကနာယပမာဖြစ်လာတော့ဆရာလေး၏ဆောင်းတမအခင်းသည်ကျွန်တော်အတွက်ဦးဤစစ်ပမာဖြစ်လာခဲ့၏ဒီနေ့လုံးလုံးကျွန်တော်သည်ဆရာလေးနှင့်သွားနေ၏ဆရာလေး၏ဆံရိတ်တာမှလည်းတနည်းတစ်ပုံပြောင်းလေလာပြီဘေကင်မဆူဂီတဝါဒနာဦးတို့ကရှိနေအထူးသဖြင့်ကျွန်တော်တို့အရေးလူပြုမပေါက်တပေါက်တွေသည်ဂီတဝါဒနာပါတတ်ကြသည်တိတက်ချင်းကြသည်ဆိုတက်ချင်းကြသည်ဂျပန်ခေတ်တွင်ကြောင်းဟု၍တက်ဆရာလည်းမရှိသောကြောင့်လူငယ်တော်တော်များများသည်အတိအမှုတ်ပတ်လိုက်ကြသည်ဆရာလေးစီတွင်အတိအမှုတ်လာတင်သူလူငယ်တို့တစတစများလာသည်အများအပြားမက်ဒလင်တင်ကြသည်စင်မဖြစ်ခင်ကဘင်ဂျူပိုခစ်စားသည်ယခုတော့ဘင်ဂျူတွေကဝေးရမလွယ်အလုရလည်းခက်သည်ကျွန်တော်ကိုင်းသောထရီအိုမက်ဒလင်အိုးလေးမျိုးကဘင်ဂျူထက်စားရင်းအလုရလေသည်ပြီးတော့ထရီအိုမက်ဒလင်အိုးသည်အတန်လုံးပြီးတိတက်ပါကစောင်းတန်ပေါက်သည်စောင်းတန်တွင်ဘဘူးထွက်တဲ့သူတို့ရှိသည်
ရှင်ခင်ကတော့စင်ရုပ်မြင့်ရုပ်နှင်းရုပ်ထုကြသည်ယခုသူတို့ကဆရာလေး၏ကြီးကျက်မှုအောက်၌ကျွန်းသားကိုထွင်းပြီးမင်းတလင်အိုးလှုပ်လာကြသည် finger foot ကလက်နှိပ်ပြားတံကိုပြင်ကလေးတို့မဟုတ်ဗထောက်သားနှင့်လှုပ်ကြသည်ကြီးခေါ်ကျွန်းကြီးခလုတ်များကခွေးသားစိတ်ပါသောတတုခလုတ်မဟုတ်တယောကြီးကဲ့သို့အချက်ကြီးဝါဆုတ်ကြီးများဖြစ်ကြ၏လက်နှိပ်ပြားတံထံအကွက်ပိုင်းပြီး fret ခေါ်ကြေးပါလီများမြုပ်ရသည်ကခလဲခက်သည်လဲလဲဝင်သည်ဖရက်အမြုပ်မှားလျင်အသက်မမန်နိုင်တိုက်ထွက်မင်းတလီနိုင်မှုဆက်နှစ်တိုင်းပြီးဖရက်မြုပ်အကွက်ပိုင်းရပုံရသည်ကျွန်တော်တို့ဤထရင်းအိုးမင်းတလီမျိုးများနိုင်မှုဆရာလေးကဆက်ထက်ထမြက်သောသူ့နာကိုအသုံးပြုပြီးအကွက်ပိုင်းပြီးသည်အကွက်ပိုင်းရတွင်သာမကထရင်းအိုးအထူပါ၌အတန်တုံခါမှုစင်ကိုပါဆရာလေးကသူ့နာကိုအသုံးပြုပြီးတက်မဲ့ဒီအာခကျွန်ုပ်ဆရာလေးဒီနောက်တွင်ထရင်းအိုးမင်းတလင်လိုက်တူသူများလည်းရှိလာသည်သူများတွင်ဆရာလေးမင်းတလင်များကိုမမိကြနောက်တလူလူနည်းဆရာလေးကမှန်ဆိုသည်ငါမင်းတလင်လိုကောင်းခြင်းရင်သူတို့လည်းငါလိုကန်းအောင်ကြိုးစားကြလေကျွန်ုပ်နိုင်တင်ငင်းစာတစ်ခုရသည်တခါတည်းဘဝဤချွေးရင်ချက်သည်ဘဝဤအတုံးဝင်မှုပင်ဖြစ်နေတတ်သည်ဟု၍ထရင်းအိုးမင်းတလင်တလုံးကိုဂျပန်ကို50မှ90ခန့်ရသည်ကြီးကျက်ခါနှင့်ပညာဘူးဆရာလေးကတဝက်ယူသည်လူငယ်တို့ကဒီထွင်းအိုးမင်းတလင်လေးများကိုဝဲပြီးဆရာလေးထံမှပင်တချင်းတီးတင်ကြသည်ထို့ကဆရာလေးဝင်ဝင်မှမဆူကျွန်တော်ကတရုံထုတ်သားဆက်တင်သည်ဆရာလေးကိုကူညီပြီးတပည့်များကိုလည်းမင်းတလင်တင်ပြရ၏ဝါသနာပါရာလောက်ရတော့ကြဆရာလေး၏ဆောင်းတန်းရိပ်သာခန်းဝါတွင်ကျွန်တော်စိတ်ချမ်းသာ၏ဆရာလေး၏ဘဝမှာလည်းတရပါ၏ဆရာလေး၏အိမ်ယာမှာအစဉ်တည့်ရစင်ကြယ်နေသည်ဇင်ပြမဆိုလင်းလဲအမှိုက်မရှိပုံရှိဆရာလေး၏ဝမ်းမမိတ်မှာမနှမ်းမြိုင်ဖြစ်၏ဆရာလေးထံမှပင်တရသည်ရာဇာဒရစ်မင်းသည်အိမ်နိုင်စံဗညာနယ်မင်းသားဘဝကတခုလဲဗန်းတယ်မှာလေးဝမ်းမမိတ်ကိုတကုံစင်တော်ရှင်မှတွေ့သည်ရာဇာဒရစ်ဘွတ်နှင့်နင်းတက်သောအခါဝင်းမမိတ်ကိုပီယရာဇာဒေဝီဘွတ်နှင့်မိဖုရားကြီးမြောက်သည်ဝင်းမမိတ်ကတကုံစင်တော်ရှင်မဘန်ဒီမနှဲမြိုင်ကပီစင်တော်ရှင်မဘန်ဒီဝင်းမမိတ်ကဲ့သို့ပင်အပြိုမဟုတ်မူဆူးမှကလေးအတက်ကအစိဆရာလေးထက်အစင်းနှင့်မြောင်နေသည်အသားမေ၍ရုံမလာတော့လေကိုကတောင့်တင်းပြေးသွားသည်အတန်ကချူသည်ရုံမလာရင်ဆရာလေးအတွက်ကိစ္စမရှိပါမျက်စုရင်မထားရုပ်ဆိုတာအရေးကျတော့ရတာမဟုတ်ဘူးဆရာလေးကဤသို့ဆိုတော့ကကျွန်တော်မဟုတ်အားထက်ရည်အားတန်ရသည်သူနှစ်နွေနိုင်ဘာမှကြီးကြီးကျယ်ကျယ်မလုပ်ရပဲမနှင်းကြိုင်ဝေမမိတ်မှဆရာလေးမက်ဒလင်ဒရီပီယရာဇာဒေဝီဖြစ်သွားပါတော့သည်ဆရာလေးတို့ဤဇုံတွဲကိုကြည့်ပြီးကျွန်တော်မကြည်နူးရပါ၏ကြည်နူးရကစီကွဲလန်းစွဲလေးဖြစ်ရသည်အကြောင်းမှာနေကပေါက်လာပြီးရုံဝါတို့ကလည်းကြွေပြန်ပါပြီးရုံဝါကြွေပြန်တော့ထားကိုတည်ရသည်ထားကိုအောင်မိသည်ပူ၍အောင်မိသည်စင်ငါတော်တော်ဖြစ်မှာ